ปะคะวาโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะปะคะวาโตอะระหะโตธัมมาสัมพุทธัสสะนะโมตัสสะปะคะวาโตอะระหะโตธัมมาสัมพุทธัสสะမနက်ပါဗျာဒီဒီနေ့ရဆရာတော်ကောင်းပါနေတယ်ဗျာမမသောဒီတော်ဗျာကိုရှိသည့်ပြဒနာလိုရန်ဖြစ်တဲ့ပြကြမှာလို့ယနေ့ရဝယ်မှာတပိကနေဝယ်ဘုရားမိတ်ဆွေတရားရှိခင်သူတော်ဆရာမတော်ဉာဏ်ဆရာတော်ကြီးရဲ့တိနာတော်တမာတိတော်ပညာဘုံတော်နဲ့တဏ္ဍဘုံတော်ကိုအာရုံပြုပြီးတော့ဩဃာကတော်ရိုးပြင်ကြီးကြီးကျန်ကျန်ကြတော့ကြပါသောခင်ဗျာဖြစ်ပါစေခြင်းကြောင့်ဘုရားတရားထာနာရဲ့မုန်းနဲ့ဓမ္မတော်ကိုအယုဒေလေးမြလက်ဆုံးမွေးရှိကိုပူဇော်ပူညွှန်မှရှုကရောကြသောပူဇုံတပနာမတက္ကိသကာရဝမဟာကုတုကစေနာပေါင်းတို့ကြောင့်ယနေ့မှစ၍နေခံရောက်ဒီဘဝတိုင်းအောင်ဆောင်ခဲ့တည်တဲ့ဒါနစာကိပါရမီကုတုညွှန်ခြင်းပဲယခုဘဝမှာပြင်းပြီးชีวาตุฏฐะจังอัญญาชีวาตุฏฐะจังจึงกองเพียงโตแม้เกศีบาเตยรมเยกุญญ์เมญสารกุสาทิยาสาจึงจันจุกุอาทุในจังบังสีญาติสนิทเทพบาลีพะสัจจังกังเกอาทุในจังสุเมญสาหะยินสาทิยามายาสาทิโลกะปะจวาสิยาเอกาวิรันเตI'm sorry.
ตระนักขมันังกริโภนังสุจักขานังดิปังเกียรติเท่านั้นเสร็จนั่งเล่าไปเพื่อละสลีย์สลีย์ปีนี้ตัวโบยาสวยในวาเลนไทน์นี่ชิดิยานิทีนี้มั้งยังงงๆที่ท่านจีบุรุษเราอยู่นี่บุรุษเราพี่ชายธรรมยินเพียงบ่มาจิตสุชินในเบตอมีบางอย่างมูทาอยู่กุจดแทนลูกดอกโจวมองตมีเลยเกิดแทนตะเข็นมีตาสุดเวยคนแห่งเนี่ยไม่เงินหลังเนปันเลยที่ยาดอกสุดมาขอจากบ่มองสินสาระเลยที่ยาดอกตติปิฏฐะอฉิขันธ์เณมุฑิตาเนเสนจิตุญาเนตติปิฏฐะอฉิขันธ์เณมุฑิตาเนเสนจิตุญาเนทีนี้อ่ะเราบาเนะดูไรติจิตุญาเนตู้เยชื่อมาบงว่าเนเสนอะไรแท้ๆ everyday valentine นะตู้ชื่อมาตติปิฏฐะอฉิขันธ์เณมุฑิตาอะไรบ้างตติปิฏฐะอฉิขันธ์เณมุฑิตาเนี่ยณีสินจิตุญาณเนี่ยตะยาก้องซีก็แน่แน่ชื่อบาดอะตูชุบส่วนเนาะมุฑิตาเนี่ยณีสินจิตุญาณเนี่ยมุฑิตาจักแท้ลูกโชว์มงโดมาด้วยเก่งกระเดะพระองค์ในที่อังกฤษเราจะจีดกันยังดีกูจะเราในมาพีเพียงยาวปีดอกพระองค์เลยทีนี้ทีนี้มาในมาพีมาพบพบปีดอกนิยามาเนตวัดมะขามในมาพีมาเพียงปีดอกตานาพีอาชามาจำบิดาทานาจีเลสุบะเองแหละมาเนสเซเนตุเมจำบิดาหน้าพันมาเนี่ยมาพิมาทีนี้จะจะพามาจะมาเล่าเปียกที่บุรุษเศรษฐีเทนุอาแต่งมาเสร็จพี่เด็กในการสร้างบิดาเนี่ยมาพิมาเชนีปูเบบีทานาจีหลังอาคุสงานิชิทีนี้โจจินาโรเวลินไทน์นี่ชิดุญานี่ว่าจังจูบีโรนิสิมโมอาวันมีดาสุดีสิจันดาวนี่ในบุสิจันดาวนี่ในเนสุรินยามาลเป็นฟิโบเอลัสต์ลีเอเนตยะเทวุโยรังเอาทีนี้พ่อมองจดแทนลูกในโชว์มองโน้กสิ่งพ่อไว้ฟิบอยลาตียะเทมโฮเป็นไงตั้งเน็ตไหมตรงอย่างในชาวสังหายาชิบะตรงอย่างในชาวสังหายาลงลงนี่ได้นี่ได้เฟลินไทม์ที่พูดไปทีนี้ทีเดียวเราพอไปไปพุทธาพยาเย
ยิ่งเจ็บปวดมาธรรมะสิยิ่งเจ็บปวดมาเทียนนั่นเดบีได้ยังออนไลน์เดบีเดอเวียเวียเดบีเรียนดีบัดเทียนนั่นเดบีได้ยังผมมวยมาเสร็จก็ร้องเชื่อมไปแต่เนี่ยนะแต่คนนั้นเนี่ยเมื่อเราสาวนาคนนั้นเนี่ย เมื่อเราสองเดือนเดียวได้สิ่งที่คนนั้นเนี่ยเฟบรุยาเซเลียนเนี่ยก็สาวเมย์สวยงามแต่เนี่ยมาถึงคำว่าสาวแต่เนี่ยมาที่อยากได้สิวาเลนไทน์เนี่ยเซโลชามุเอ็กซ์ไซต์มันที่อยากได้สิจันเนตต้องยังเช่าเสน่ห์เลียกับวาเลนไทน์ไม่ครบ ตุยสุยังเฟลินไทม์มวยเนี่ยพี่เอาไม่ใช่คุ้มมวยเนี่ยคุ้มมวยยันเทียบไปมวยเนี่ยพี่เด้เซโลชาร์เลยสุยังถ้าก็ยิ่งโชคเนี่ยเด้มวยลาบิบิสุยังลูกบัวยักษ์ใหญ่ตั้งโมกุฏิเชียงตั้งโมกุฏิเย็บบ้าง ตัวอย่างในชาวสังหารสิโลมุ่ยนี่พี่เอ็ดลุ่มพี่องค์เสกโบลิจินทาร์โบกุสุยแต่เนี่ยมุ่ยนี่อลาดูบังเกอทรงด้วยดีมีตาสุดเลยเพราะว่าเจียมโบลิเนี่ยใจเนี่ย เฟบรุยาเซเลียนิลซิลูชามุชิเป็นโลโลมาโรผมมองตาลีดูยินดูชินิจโจจ่าถ้าเจนโจกินิจโจจ่าจ่าถ้าเช่นไอ้ที่เย็บปองตัวอย่างเนี่ยชาวเซงไงเย็บลงลงชิดูมีอันนี้เสถียรมาเดียวกว่าเดียวคิวไซเดียวกว่าเดียว อายุสั้นเดอทเทนชันดีพีเดอเอ็ดรู้นี่ได้นี่ได้เอ็ดรู้โลกเช่นนี้โลกเช่นนี้เศรษฐกิจอะไรสิเอาเรื่องมาเราเอร่าตู้ยังโปรเซสนะอะคุถ้าแค่กูพูดมันจะวิวถ้าแค่กันเจ็บปวดตัวอย่างในชาวสังหารสโลมเป็นเรื่องที่เอาจบจบ ที่เราเลี้ยงบิดอดเด็กเล็กนั่นเองส่วนเนาะอะคู่เลี้ยงลูกนั่นเองลูกนั้นอะคงทายกันเลยอย่างที่อะคู่ลูกนั่นเองอะคู่บ่มบ่มเจ้าแม่นี่เลยอะไรนี่กูแต่ก็ว่าลูกมาไล่บิดอดเจ้ามิลเลนเอ็มหกมิลเลนเอ็มนะตั้งเจ้าตัวเองหกทั้งเจ้าตั้งทั้งเจ้าตัวเองเจ้า ความสิ้นลมสิ้นลมที่ป่วยด้วยที่เนี่ยที่อาป่วยด้วยผมมองเป็นสินทารันนี่เนี่ยอังกฤษและอเมริกาที่แมริจเนี่ยเป็นแต่เลคเชอร์ในน่าทำนะดิน่าทำอเมริกามาโตโมนะผมอารมณ์แบบมีดังสุดยามเสียใจยามเสียใจจีเจยามเสีย กูชิดได้รู้เนี่ยกูยามชิดไม่สุดอ่ะประตูออกมาเสกูได้มาไม่ใช่ยูเอชเลยไม่ใช่อะไรบาลูเสียบ้างทารีฮา the law of emotions เสกขันซามุ emotion เย่ธรรมดาผมไม่ติดรู้ทารีเนี่ยที่พี่มา ชินิเลจอยเดียวเนี่ยเดียวชิดใจเลยใจใจเลยสุดแล้วตัวอาเจ้าเลี้ยงเลยชิดจิมาชิเนี่ยโอ้อะไรทั้งชิดเลยสุดตัวอาเจ้าพี่ผมรู้หรอกแต่ช้าดูเรียนเนี่ยลงเท่ามาหรอกอาเจ้าเลี้ยงเลย มาคายลงมือลูกพี่โอเปไหมไอ้ดูเนี้ยเอาได้กันหรอ
သူတို့ဘဝမှာတာဖြစ်တယ်ဆိုပြီးတော့စိတ်ထဲမှာဖြစ်ကြရအကြောင်းတရားတွေအလိုလိုခိုင်လုံနေတာအဲ့တော့သူကတယောက်နဲ့တယောက်မေတ္တာမြရတယ်ဆိုတော့ဒါက emotion ပဲ emotion ပဲဒါကြောင့်ဒီ emotion ကို IQ ဆိုရဲ reasoning အင်္ဂလိပ်လိုပြောနေ reasoning ပေါ့အကြောင်းအကျိုးစဉ်းကျင်တဲ့ဉာဏ်တစ်ခုထဲနဲ့သူ့ကိုကြိုးကန်လို့မရဘူးတရားလေးတစ်ခုပြောချင်တယ်။အဲ့နေရဆိုတော့အင်္ဂါမှာကြောင်းတက်လာတယ်မိဘတွေလည်းပဲအရန်ကြိုးစားပြီးတဲ့ supportive ဖြစ်တဲ့မောင်နှမတွေလည်းအရန်ကိုအားပေးကြတယ်ကိုကိုတိုင်းလည်းပဲတိုးတက်ခြင်းနဲ့နည်းအောင်စလုံးတိုးတက်ခြင်းနဲ့ပုံကိုယ်ရဖြည့်ပြီးတော့အမြဲတမ်းကြိုးစားတနည်းအားဖြင့်ပြောမယ်ဆိုရင်အကောင်းအဆိုးအကြောင်းအကျိုးစင်တဲ့ညံ့နည်းအောင်စလုံးဖြည့်စုံ IQ ကောင်းတယ်ပြောတာဒီတစ်ခုနဲ့မလုံးတော့အခုခေတ်ပြောတယ် EQ emotional quotient စိတ်ခံစားမှုအတိတ်နဲ့ဒီဟာရှိရဒီဟာရှိရဗလင်တိုင်းဆိုတော့အားလုံးသိတဲ့အတိုင်းစိတ်ဗလင်တိုင်းဒါRoman Catholic Korean ဘာသာတရားနေလာတာ Valentinus ရဲ့ဘုန်းကြီးရလက်ထပ်ခွင့်မရှိတဲ့လူတွေသူကသွားပြီးတော့လက်ထပ်ပေး blessing လုပ်ပြီး Roman Empire Empire ထဲမှာစစ်သားတွေလက်ထပ်ခွင့်မရှိဘူးလက်ထပ်ခွင့်မရှိတဲ့စေတန်စေတန်တယောက်ကိုစေတန်တယောက်ရဲ့အဲမင်္ဂလာဆောင်အချစ်ကိုသူကတောင်းပြီးတော့အဲကောင်းချီးပေးတယ် blessing ပေးတယ်ဒါအများကြီးတယ်အဲ့ဒါကြောင့်မလို့ရိုမန်ဘုရင်ကသူ့ကိုအဲတည်တံပေးလိုက်တယ်တည်တံပေးလိုက်အဲ့ဒါကြောင့်မလို့ဒီနေရာမှာသူ့ကိုတိုင်တယ်ပြီးတော့ဒါဟို300စုလောက်ခရေဖြစ်တဲ့ကိစ္စ။နောက် AD 969ခုနှစ်အဲ့ကတည်းကဖြစ်တဲ့ကိစ္စ။နောက်နှစ်ပေါင်း100ကျော်ကျော်လေးရှိတဲ့ခါကျမှပုပ်ယဟန်မင်းကြီးကသူ့ကိုဟောစိတ်ဘလို့ဘာသာပြန်မလဲမသိဘူးအဲတချို့ယဟန္တာလို့ဘာသာပြန်တယ်အဲတက်ကြီးတော့မစီလျော်ဘူးလို့ဘုန်းထင်သူတော်စင်ပေါ့စိတ်လို့တတ်မှတ်လိုက်တယ်ဘုန်းမလို့ဗုဒ္ဓဘာသာထဲမှာယဟန္တာဆိုရင်တော့ကိုယ့်အကိုကြိုးစားပြီးတော့အသက်ရှင်နေတဲ့အချိန်မှာယဟန္တာဖြစ်ပါတာအသိဉာဏ်တွေပွင့်လင်းပြီးတော့လောကအကြောင်းဒုက္ခအကြောင်းဒုက္ခကုံဆုံးမှုအကြောင်းအဲ့ဒါလေအတိညာဉ်ကြီးပြည့်စုံပြီးတော့ဉာဏ်တာဖြစ်သွားအသက်ရှင်နေခြင်းမှာဖြစ်ရိုမန်ကက်သလစ်ခေါ်တဲ့ထဲမှာတော့ဘာသာထဲမှာတော့အဲ့ဒီလိုမဟုတ်ဘူးတည်ဆုံးသွားတဲ့ဘုရားကြီးတွေသီလရှင်တွေဘာသာဝင်တွေသူတို့ရဲ့ဘဝထဲမှာမီရီကယ်အော်ဆရာကောင်းတယ်ဆိုတဲ့အရာတွေ3 4ခု 4 5 ခုအဲ့ဒါကိုတင်ပြတဲ့လူရှိတင်ပြပြီတင်ပြလာတဲ့လူရှိအဲပုတ်ရဟန်းမင်းကြီးအဲ့ဒါကိုသွားပြီးတော့စုံစမ်းခိုင်းတယ်အဲ့ဒါမှန်တယ်ဆိုရင် beatification ဆိုတဲ့ process လေးရှိအဲ့ဒီကအရင်လုပ်တယ်အဲ့ဒီကလုပ်ပြီးရင်နောက်တစ်ဆင့်ကသူ့ကိုစိတ်နဲ့သတ်မှတ်နေတယ်အဲ့ဒါတော့ဟိုဗယ်လင်တိုင်းနဲ့ပတ်သက်တဲ့ဘုဒ္ဓတာအ
ဲ့ဒီလိုတတ်မှတ်ပြီးတဲ့နောက်ပိုင်းမှာစိတ်လိုတတ်မှတ်ပြီးတဲ့900ဆုခုံကနီးလောက်456ခုအဲ့ဒီနေ့စပြီးတော့ဒီနေ့ဖေဖော်ဝါရီလ14ရက်နေ့အာသူ့ကိုစုသူ့စီတိုင်တယ်စုထောင်းပြီးတော့ချစ်သူတွေချစ်သူတွေကောင်းချီးတောင်းကြတာဒါကရိုမန်ကက်သလစ်နဲ့အင်္ဂလိပ်ကဗုဒ္ဓဘာသာခရစ်ယာန်ဘာသာခိုင်းတဲ့မှာရှိတယ်အဲထုံနှံစင်တာရုရှားတို့လို့ Orthodox ခရစ်ယာန်နေကြတော့ဇူလိုင်လ6ရက်နေ့မှာလို့တူတူဗဲလန်တိုင်းရက်ကကွာဒါတော့ပြိတိန်ကွာလို့မလို့ဖြစ်တတ်တဲ့သဘောတရားမျိုးမဟာနာနိုင်ငံမှာဗုဒ္ဓမြတ်စွာဘုရားဟောမြင်တော်မူတာကဧပြီလဟဲ့မှာလေးလပိုင်းဒုလေးလပိုင်းဒုတိယအပတ်တော်ဘုံဘုံတော့မေလတယ်ဟိုနည်းနည်းလေးကွာရက်ပိုင်းကွာဒါတွေကတော့နှစ်ပိုင်းကြာလာရင်နှစ်တည်းကြာလာဖြစ်တတ်ပါအဲ့တော့ဒီနေရာမှာ Valentine လို့ပြောတဲ့အများစုကတော့သူ့ရဲ့ religious significance ဘာသာရေးအရာအရေးပါမှုကိုတချို့ကသတိမပြုမိပါသတိပြုမိတဲ့နိုင်ငံတွေဥပမာ Saudi Arabia နိုင်ငံတို့ Malaysia နိုင်ငံတို့ Islam နိုင်ငံတွေကသူတို့ကတော့ Valentine Day ကိုပိတ်ပင်တာ celebrate မလုပ်ရဘုန်းတို့မြန်မာနိုင်ငံတော့ဒါကိုလွတ်လွတ်လပ်လပ်လူတွေရဲ့အဲသဘောထားအတိုင်းခွင့်ပြုလေးစားတယ်ပေါ့ဘုန်းဘုန်းပြောကျင်တာကတော့အဲ့ဒီတမိုင်းကြောင်းတွေမဟုတ်ဘူးပေါ့အဲ့ဒီဘာသာအကြောင်းတွေလည်းမဟုတ်ဘူးလူနှူးမေတ္တာမျှပြီးတော့အတူနေကြတယ်မိသားစုကြည်ထောင်ကြတယ်ဒါတော့ဘာသာမရွေးလူလောကရဲ့အတိုင်းမှာရှိနေဒီလိုရှိတဲ့နေရာမှာမိသားစုဘဝပျော်ရွှင်အောင်ငြိမ်းချမ်းအောင်ဘယ်လိုလုပ်မှာလဲဗုဒ္ဓတရားတော်ရနေပြီးတော့အဆုံးမတွေအများကြီးရှိတဲ့အထက်မှာဒီနေ့ညတော့သတိပဋ္ဌာန်အခြေခံတဲ့မုဒိတာအဲ့ဒီသတိပဋ္ဌာန်အခြေခံတဲ့မုဒိတာကျင့်စဉ်နေကိုယ့်ရဲ့ emotion ကိုမြင့်တင်ဖို့လိုအပ်တယ် EQ ကိုမြင့်တင်ဖို့လိုအပ်တယ် EQ development ဒီဟာအတွက်ဘုံဘုံ video clip တစ်ခုပြမှာတခုကတော့နှစ်ခုစလုံး American နိုင်ငံမှာတို့သူတွေနာလုံနေတဲ့ဟာတွေကျင့်နေတဲ့ဟာတွေပါပဲပထမတစ်ခုကတော့သတိပဋ္ဌာန်အကြောင်းဒုတိယတစ်ခုကတော့ social relation ဆိုတာလေ social skillမိသားစုဘဝမှာတရားနဲ့တရားအစဉ်ပြေဖို့ဘယ်လောက်ဒီအရေးကြီးတယ်ဆိုတာအစဉ်အဲ့ဒီ skill ကိုဘယ်လို develop လုပ်ရမလဲဘယ်လိုမြင့်တင်ရမလဲကြိုးစားမလဲဆိုတာတော့ဒီထဲမှာမပါဘူးဒီဗီဒီယိုထဲမှာမပါဘူးအဲ့ဒီဗီဒီယိုထဲမှာလိုအပ်တဲ့ဟာကိုသူညာဘုံမူရိတာဖြစ်တယ်မူရိတာဆိုတာကောက်တာတရားရဲ့အခုကိုအောင်မြင်တဲ့ဟာကိုခဏပြန်တွေးတာ။ဟောကိုအောင်မြင်မှုထဲမှာတခြားလူရဲ့အခန်းကဏ္ဍကိုထက်ခဲ့တယ်။အတိမတ်ကြည့်။အဲ့ဒီလိုထဲမှာတွေ့ဖို့ဆိုရင်ကိုအောင်မြင်မှုကိုတွေးတဲ့အခါမှာကိုအောင်မြင်မှုကြောင့်တွေးတဲ့အခါငါဖြစ်တတ်တယ်။ငါငါဆိုတာဖြစ်တယ်။ကိုယ်တလောက်ဒီအောင်မြင်အောင်ကိုမိဘတွေဘလောက်ဒီကြိုးစားလာကြတယ်အဲ့တော့နေစဉ်သတိရတဲ့ပုဂ္ဂိုလ်ဆိုရင်ဟောငါဒီလိုကြိုးစားနိုင်တာဒီအဆင့်ကိုရောက်လာတာငါမိဘတွေအရင်အောင်မြင်ခဲ့လို့သူတို့အရင်ကြိုးစားခဲ့လို့ကိုမိဘရဲ့အခန်းကဏ္ဍကိုအတိမတ်ပြုတာကိုမှဘာမှမယုတ်လျော့ပါဘာမှမယုတ်ဘာမှမယုတ်နေမကားဘူးemotion เนี่ยพ่อมุโนเนี่ยเปียวชวนနိုင်เนี่ยซ้นเหยอ่ะโผล่ไปแล้วคันน่ะ
ပို့ပြီးတော့ခံတယ်တခါတခါကျတော့ဘယ်လိုဖြစ်တုံးဆိုအခုဖေးဆော့ပလိုက်ဆိုဘဝရဲ့ခြေလန်းကအယံကိုမြန်လို့နဲ့ခံကြတော့တချို့ဟာတွေမြန်ဆန်လို့နဲ့ကြောင်းလိုက်မှုနောက်ကိုလိုက်နေနဲ့လိုက်နေခြေလန်းတွေမှားတတ်တယ် ชีลันนี่มาได้เลยสุดพระมาสอตวีนี่มาได้ผมมันโลกนั้นจําไม่ทั่วกันพี่เลย33เนี่ยหลอกกันยังคงเนี่ยทีนี้ยังมาไม่ดูหรอกทีนี้ยังมาปูไปแล้วอภัยใส่ทีเนี่ยโหตรงนั้นเนี่ยสิไปทีนี้ปูเนี่ยมันนี่แล้วเนี่ย ที่เปลี่ยนใส่หมู่เนี่ยรู้อันตรายถ้าที่ไม่คงผมว่าไม่จริงมาเปลี่ยนใส่หมู่ส่วนใหญ่ก็ยังใส่แต่มาตัวเมียกูอติมาอติมาไม่อยู่มาใส่แต่มาส่วนใหญ่ตัวเมียที่หาวุ่นลุตัวเมียที่หาซีลุตัวเมียที่ลุเนลุแบบสาวต้องใส่ก็ซาลุ ไอ้ที่เทรนด์แท้กูไม่เว้นบุ๋นส่วนใหญ่ you feel left out กูว่าจันยึดได้ลูกใส่แท้มาเอาลูกคันซาตะเกจันยึดล่ะตรุเลุเตะไตไล่เลุถอดเลยกูว่าปาตั้วล่ะดิโล serious question ดิอี้จิเดเมคุณเนี่ยเมเยบ่ล่ะเมเยบ่ล่ะปาร์ตี้ดิ now social function ni atong phoun ni na holiday thwa ra ri apyain sai ni win la thae khan ma pai san ne po thong ya le a di apyain sai de zee ji de no chou mon ye zee ji de a di apyain sai zee ji เปลี่ยนสายไปสู้ยังบดุเนี่ยเปลี่ยนสายเนาะปาร์ตี้ตั้วสู้กูปาร์ตี้ตั้วได้หลูนี่แหละปาร์ตี้ตะคู่ได้ตั้วได้หลูนี่ social function ส่วนไอ้หลูหมู่เยอีเวนต์อตุตั้วหลูนี่ถ้ากูตีหลูนี่ไอ้หลูนี่เนี่ยไปเปลี่ยนใจมันไม่สวยญัสิเนี่ยจี้อ่ะมั้ยฮะอกูบาญัสิเนี่ยจี้ได้เนาะสู้เปลี่ยนสายดูญัสิเนี่ยจี้ได้ดีเนี่ยกว่าตัวลวยนี่ ပြိုင်ဆိုင်တဲ့လူအနေနဲ့ကြီးလိုက်ရင် competitive ဆိုတာကိုပြိုင်ကိုနဲ့ပြိုင်ဆိုင်တဲ့လူကိုတွေ့တိုင်းတွေ့တိုင်းကိုသူ့အကြောင်းကိုတွေ့တိုင်းတွေ့တိုင်းစိတ်ထဲမှာတင်းမှောက်မှုဖြစ်တယ် tension ဖြစ်တယ်မောင်နှမချင်းပြိုင်ဆိုင်လည်းပဲမောင်နှမစကားပြောတာခဏတင်းမှောက်မှုတွေဖြစ်မှာအပြိုင်ဆိုင်ဖြစ်နေတာကို တချို့ကတော့ပြောမယ်မပြိုင်ဆိုင်မှုစဉ်ဘယ်လိုထိုးထက်မှာတော့အဲ့လိုပြောအဲ့ဒါပဲခေါင်းမောင်ကတိမ္မန်နိုင်ငံပညာရေးအကြောင်းခဏနာပြောနေတာတရားပွဲတွေထက်မနေ့ကလည်းပြောတယ်ဒီနေ့လည်းပြောလိုက်ပါတိမ္မန်နိုင်ငံရဲ့အတန်းကြောင်းထဲမှာအတန်းကြောင်းထဲမှာចောင်းသားတွေကိုမပြိုင်ခိုင်းဘူးပြိုင်အောင်လည်းမလုပ်တင်းနဲ့သုံးပေးတယ်ဆိုရင်အဲ့ပြိုင်ခိုင်းတဲ့ system တခုပြိုင်ခိုင်းတဲ့စနစ်တခုတည်ထွင်တာចောင်းသားတွေမော်တီဗေးရှင်းရအောင်ကြိုးစားခြင်းမတိတ်မနိုင်ငံပညာရေးအလုပ်ထံကဗုဒ္ဓတရားတော်ရဲ့အဆုံးအမပို့ပြီးတော့ညှိသူကြတော့မပြိုင်ဆိုင်ခံပြိုင်ဆိုင်မဲ့စာကိုချင်းစာမှုလေ့ကျင့်ခန်းစွာ empathy lesson တို့ဒိန်းနစ်စကားနဲ့ပြောရင်တော့ class and tips အဲ့ဒီ lesson ကိုအပတ်စဉ်ပြီးတစ်ပတ်ကိုတစ်ကျဥပဒေနဲ့ဥပဒေချမှတ်ထားရတာတော့ဒီ lesson မသိမနေရ 1993ခုနှစ်ကလေးမတူလို့လောက်လာတာတော့ဥပဒေမပါဘဲနဲ့လောက်လာတော့1880ကျော်ကလေး အဲ့တော့ပြဿနာတစ်ခုကိုဆွေးနွေးကြတယ်
တဏှာရေစာတန်တလေပြဿနာတခုဆွေးရတဲ့မှာအတန်းထဲမှာတကယ်ရှိတဲ့ပြဿနာအတန်းထဲမှာပြဿနာမရှိဘူးဆိုရင်ကလေးတွေနားလဲလောက်တယ်နားလဲနိုင်လောက်တယ်တိုင်းပြပြဿနာလူမျိုးရေးပြဿနာအဲ့ဒါတွေဆွေးနေအသက်6နှစ်နေပြီ16နှစ်10နှစ်လုံးလုံးအဲ့ဒီ training ပြီးတယ်အလေးချင်းခံပြီးပြဿနာတခုကိုလေးလာတဲ့ပြဿနာတခုဆွေးနွေးတဲ့နေရာမှာအကုံလုံးနဲ့ဝိုင်းပြီးတော့ဆွေးနွေးတယ်ကိုယ့်ရဲ့အမြင်ကိုလည်းပဲမေးတယ်ဆိုရင်ကိုယ့်အမြင်ကိုမေးတယ်ဆိုကြရင်ကွာကိုယ့်စိတ်ထဲမှာငါ့ကိုထည့်အတွက်တယ် I'm included I belong here ငါ့ကိုလက်ခံဒါငါ့ကြောင့်ဒါငါ့အောက်စုအဲ့ဒီစိတ်ဓာတ်ဖြစ်သွားတာ community spirit ဆိုအဲ့စိတ်ဓာတ်ဖြစ်သွားအတန်းထဲမှာမပြောင်းနေမှာကောတို့ကဒီထဲမှာအကုန်လုံးကဒီပြဿနာဝိုင်းပြဖြစ်ရှင်းနေဆိုအဲ့စိတ်6နှစ်သားနေပြီးတော့16နှစ်သားတွေ10နှစ်လုံးလုံးတင်ပြီးပြဿနာအကြောင်းကြွေးတဲ့လူပုံမှန်တွေးတဲ့လူကအုံနောက်ကောင်းသားတာပဲဗုဒ္ဓမြတ်စွာဘုရားဘယ်လိုလုပ်ပြီးတော့တပ်ပြင်းရဉဏ်ရအောင်တော့ဘယ်လိုလုပ်ပြီးတော့တရားရတော့ပြဿနာအကြောင်းတွေးတာအစကတည်းကတွေးပါရမီစပြီးတော့ဖြည့်တဲ့ဒီပြတိတ်ရတဲ့နေရာစပြီးတော့ဖျားဖြစ်တည်တည်ပြဿနာကြောင့်ပဲစဉ်းစားတယ်ပြဿနာဆိုတဲ့စကားလုံးပါဠိလိုဒုက္ခလို့ခေါ်တယ်ဒုက္ခကြောင့်ပဲစဉ်းစားစဉ်းစားနေမှာသူများဒုက္ခကြောင့်စဉ်းစားအဲ့ဒုက္ခတွေဘယ်လိုဝိုင်းဝန်းပြီးတော့ကုညင်ရရင်ကောင်းမှာတော့အဲ့လိုတွေးတယ်လူညံကောင်းတာပေါ့တဲ့ဗဉ္ညာရှင်လေးနိုဘယ်ဆုရှင်နဲ့အကုန်လုံးဒီတိုင်းပဲသူများပြဿနာအကြောင်းတွေးပြီးတော့ကမ္ဘာပြဿနာအကြောင်းတွေးပြီးတော့အဲ့ဒီပြဿနာတွေကိုဝိုင်းဝန်းဖြေရှင်းပေးခြင်းနဲ့ပုံကိုယ်ရည်ကြည့်မဟောဒတာဇတ်ကြည့်လေကလေးပဲရှိသေးတယ်မောဒတာအမတ်ကမောဒတာပညာရှိပြဿနာကိုစိတ်ဝင်စားပြီးတော့ပြဿနာတခုသူ့စီရောက်လာရင်အဲ့အကြောင်းတွေးပြီးအဖြစ်မှန်နေပေးနေတခြားဇတ်တော်တွေလည်းဒီတိုင်းပဲဒရိသံဖြစ်တဲ့အချိန်တော်မှာဒရိသံဖြစ်တဲ့အချိန်မှာမြောက်မင်းဖြစ်တဲ့အချိန်နောက်ရွှေသမင်ဖြစ်တဲ့အချိန်ခေါင်းဆောင်အနေနဲ့နောက်လိုက်နောက်ပါတည်းရဲ့ပြဿနာကိုစိတ်ဝင်စားပြီးတော့ဟိုရွှေသမင်ဘဝမှာဆိုရင်ကိုဝင်ရှိတဲ့သမင်မတေဖို့လက်ကြတဲ့ခါအဲ့ဒါသူ့အုပ်စုထမ်းလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီသမင်မအတွက်ဝင်ပြီးတော့အသေးခံပြီးသူများပြဿနာတွေးရနောက်ဆုံးတော့အသက်မခံရပါဘူးသမင်တွေအားလုံးလွတ်သွားတယ်ဆိုတာကအများအတွက်သူများရဲ့ပြဿနာကိုစဉ်းစားပြီးတော့ကရုဏာဖြစ်ရင် motivation အလိုလိုဖြစ်တယ်။တတိယလည်းလိုလိုကောင်းလာတယ်။အဲ့ဒီရွှေသမင်းကိုပဲကြည့်။တတိယအလိုလိုကောင်းလာတယ်။ပြိုင်ဆိုင်မှုမလို့အပူ။ပြိုင်ဆိုင်ရင်သူအကျင့်ဖြစ်သွားတဲ့အခါမှာအဲ့ဒီအကျင့်ကဘယ်နားမှာသွားနေလဲ။ subconscious mind ရောမတိစိတ်ထမတာမတိစိတ်ဆိုတာကသူက impulse ဖြစ်သွားပဲတွေးစရာမလိုဘဲနဲ့သူကသူထားပြီးတော့လွတ်လို့ထားပြီးတော့ဆုံးဖြတ်တယ်အဲ့ဒီဖက်တွေးအောင်သူကဆွဲသွားတယ်ဒါမတိစိတ် subconscious mind ရဲ့အကျင့်ပဲအစားတော့ကတော့မူလတန်းကြောင့်မှပြိုင်မယ်ပြီးအလယ်တန်းကြောင့်ပြိုင်အထက်တန်းကြောင့်ပြိုင်ဘုဘောတော့ခိုးရင်းနေတော့မှပြန်ကြရတယ်ဆိုင်ဝင်ဖြစ်ပြန်ပြီးရင်ဘာဖြစ်တော့ဆရာတော်နှပန်းဖြစ်လာတဲ့အခါမှာကိုပြန်ဘက်နဲ့ပြန်ဘက်ဟောင်းနေဆိုရင်တိတ်ပြီးတော့လက်မတွဲချင်ပြန်ဘက်လို့မြင်ထားတာကို competitor လို့မြင်ထားတာကြောင်းသားလေးနေရောက်အဲ့လိုကြောင်းမှာပြန်နေနေရောက်စလုံးညံကောင်းတယ်နေရာစလုံးဝင်ကြီးဖြစ်သွားပြီးတော့ဒီဝင်ကြီးနှစ်ပါးက
ဝင်ကြီးဖြစ်သည်ဖြင့်ဆက်လက်ပြီးတော့ပြန်ဆိုင်နေတယ်ဆိုရင်တို့တိုင်းပြည်သွားပြီပေါ့တော့ competition is a collaboration ယူအောင်ပါလေစီနှလုံးကစတာစီနှလုံးပဲနော်တစ်လုံးက competition တစ်လုံးက collaboration အဲ့ collaboration တို့ဒါကြောင့်ပြိုင်ဆိုင်နေဆိုတာသူကကြောက်စိတ်ကိုမွေးပြလိုက်တာကြောက်တဲ့လူကသူကမအိတ်တော့မြေရန်ကြိုးစားနေစစ်တတ်စပရိတရတာမင်းနိုင်အောင်တော့ဒါဘုံဘုံအမြဲတမ်းထောင်ပြနေတယ် The mind and the brain နော်စိတ်နဲ့အောင်တော့The emotional life of your brain, emotional own now. They may be a shiny. Do they not look at it? Chow say, God. Chow say, feel like, oh, now, but if you want to say, oh, now, God, the amygdala said, now, oh, now, look. Do you want to be a good one? Do you want to be a good one? Oh, show me, look. Now, a cool, cool, I'm saying, you know, that. Then, look, me, sweetie.ဟောင်းခိုင်းလို့အကုန်လုံးကွန်ပျူတာသမားအဲ့ဒီကြောင်းစိတ်တို့ပြန်ဆိုင်စိတ်က default ဖြစ်သွားတာ emotion မှာ default ဖြစ်သွားတယ်အဲ့ဒီ default ကနေပြီးတော့ဘုံလို့ operate လုပ်မယ်ဆိုရင်အဲ့ဒီ default ကိုမပြောင်းမနေဆိုရင်ကိုယ့်ရဲ့ချစ်သူနဲ့တော့မှပြန်ဆိုင်ခြင်းနဲ့စိတ်ဒီလိုဖြစ်တယ်ဘုံမှာဖြစ်တယ်လို့မပြောပါဘူးကျော်တဲ့လူနဲ့ချိုးမှုနော်ဖြစ်တတ်တယ်ပြောဘသူဝင်ငွေကဘလောက်ရှိတယ်နော်အလဲသွားတာလည်းပဲဘသူမိဘစီပို့ပြီးတော့အလဲသွားတယ်ဒါမျိုးတွေလှုပ်တယ်ပြန်ဆိုင်တဲ့စိတ်ဖြစ်တယ်အဲပြန်ဆိုင်တဲ့စိတ်ဖြစ်တယ်လက်ချာတစ်ခုထမ်းပါဒီအတွက်နော်ဘာလို့ဒီလိုတရားပွဲတဲ့ဘုံဘုံပြင်ဆင်နေတာဘုံဘုံလိုက်ချာတခုနားထောင်တခါနော်ဘာလို့ a marriage counselor သူရဲ့တွေ့ကြုံသူပြောတာအဲယောက်ျားအိမ်ကျန်နောက်ကျတယ်တဲ့အိမ်ကျန်နောက်ကျတော့ဖုန်းဆက်တယ်အဲ့ဒါ honeyI'll be late. I'll be 1 hour late, 1.5 hour late. Tonight, now, jump tonight, now, jump. Case no cool to Jordan. Chow say, ne, Jan Sennett say, she did. Couple, she did, do ya. A young mama, chechen, she's a mom, the bad dreamer. Neka, she be, don't I, she be.ကျော်နောက်ကြလာဆိုပြီးစပြီးတော့တန်တရားဖြစ်သူရဲ့ default က fear နေလာတာဟုတ် fear center နေအဲ့ဒါ amygdala ကနောက်တယောက်ကြတော့အဲ့လိုမဟုတ်သူရဲ့ default ကအဲ့ဒီနေမလာသူရဲ့ default ကကိုချင်းစာဆဲနေဩဒီလိုပဲငါတော့လည်းပဲငါចောင်းတက်နိုင်အောင်ငါရဲ့အဖေကပင်မမလှုပ်လှုပ်ဒီလိုပဲလှုပ်လှုပ်ခဲမှာပဲအခုငါရောက်သားလည်းပဲငါမိသားစုနဲ့ငါနဲ့ငါရဲ့သားသမီးကြီးတင်းတင်းတဲ့နေနိုင်ဖို့အတွက်ဒီလိုအလုပ်ကြိုးစားပြီးတော့လုပ်ရအောင် situation ကတူတူပဲနောက်ကြတာချင်းတူတူဒါမဲ့ brain to forging กว่าน่ะပြောတာဒီ brain to fall ကိုဘယ်သူကဆက်လုပ်ပြီးတော့ emotion ဆက်လုပ်ပြီး emotion ကိုင်းတာအုံနောက် emotion ကအုံနောက်ကို shift လုပ်ပြီးအမှုတီတာအုံနောက်ဆိုရင်ဒီ shift ရလုပ် prefrontal cortex သူကလုပ်
executive brain ဆိုတာဆုံးဖြတ်ချက်မှန်တဲ့အုံနောက်ဘယ်မှာရှိတော့ဒီရှေ့မှာရှိတာအဲ့ဒီဟာကို default လုပ်နိုင်ဖို့အရေးကြီးအဲ့ဒီလို default လုပ်နိုင်နေဆိုရင်ဒီနှစ်မှာ365ရက်အားလုံး Valentine Day အဲ့ဒီကမလုပ်နိုင်ဘူးဆိုရင်တော့ Valentine Day မှာကြီးစောင်းမှုအောင် chocolate ဘူးကလည်းသေးလိုက်နေစီပန်းတရားလဲသေးလိုက်သူများတွေနေစီပန်းပေးတဲ့အချီးထက်တီပဲကလည်းမချီးတော့သူများတွေပေးတဲ့အချီးငါကြတော့သေးသေးလေးပဲပေးဒါပြိုင်ဆိုင်တဲ့စိတ်ကသူဒီအဲ့ဒီ default ကနေ operate လုပ်တာဟိုအဲ့ဒီ default မပြောင်းမချင်းဒီတိုင်းသွားမှာဒီတိုင်းဖြစ်ဖုံမမမတ်မိဘူးကျော်ထက်လူတို့ကျော်မုံတို့အောက်ဆုံးမှာဆုံးကတော့ဖုံမ congratulation ပြောလာမပြောဘူးလားဖုံမပြောတတ်တယ် congratulation တွေပြောတတ်တယ်နောက်ပြီးတော့ဟိုကပြရေးပေးတတ်တယ်ဟိုအင်္ဂလိပ်လိုကပြသူမိတာရှင်အသေးဘဝနဲ့စားပြီးတော့နော် nowဟုတ်သူမိတ္တယသရဖြစ်လာမယ်ယသရနောက်မှာသူရဲ့ဘဝနေပြီးတော့နောက်ဆုံးအထိဘဝခရီးအတူတူသွားတာလေတဘဝပြီးတဘဝတန်တရားကြီးအတူတူသွားတာဘဝချင်းဟိုအကြပြရေးတယ်မမမီဖမ congratulation ပြောတယ်ဖိုးင်းထဲမှာ congrat လူတွေမင်္ဂလာဆောင်တဲ့ congratulation ပြောတယ်ဆိုတော့သူကအရန်ကိုထူးဆန်းနေတာပေါ့ Valentine တရားဟောသူလိုပဲသူထူးဆန်းဒါမဲ့ဘုံမကစိတ်ထဲမှာလို့ဆိုတော့ congratulation ဆိုတာသူတို့ရဲ့တတ်တိကို congratulate လို့လူနှစ်ယောက်အတူတူနေဖို့ဆုံးဖြတ်တယ်ဆိုတော့ဒါနဲ့တတ်တိမဟုတ်ဘူးအာဟိုဘက်ကမောင်ခါဆိုင်ရကောင်းတယ်မြို့သမီးကပြောယောက်ျားမဟုတ်ဘူးဟိုဘက်ဆိုင်ဘူကောင်းတယ်အဲ့မှာသူတို့ညှိရတယ်ဘယ်မောင်ခန်းဆိုင်ပေါင်းဆိုင်ကိုညှိရအခုရန်ကုန်မှာ shopping mall တွေများလာတယ်နော်ကျော်တဲ့လူကတနည်းအားသွားချင်တယ်ချိုးမော်တနည်းအားသွားချင်တယ်ညှိရအဲ့လိုညှိနိုင်တဲ့စွမ်းရည်လေးခုနှစ်နှစ်ညှိလာတဲ့စွမ်းရည်အဲ့ဒါကိုဖုံးဖုံးကသဘောကျတာခန္ဒီပါရမီတွေပေါ့ခန္ဒီပါရမီအဲ့ဒါတွေကိုဘုံမ congratulation လို့တယ်ဘာဖြစ်လို့ဆိုတော့တယောက်နဲ့တယောက်မေတ္တာမြပြီးချစ်မိပြီးချိန်မိပြီးဆိုရင်ဟိုမသိစိတ်ထဲမှာ subconscious ထဲမှာ you decide that you belong to each other အဲ့ဒါတယောက်ကိုတယောက်ကပိုင်ဆိုင်လို့စိတ်ထဲမှာအဲ့လိုဟိုသွားပြီးတော့တတ်မှတ်အဲ့လိုတတ်မှတ်တာနဲ့ကြောက်စိတ်ကတို့တူဝင်တာကြောက်စိတ်ဝင်တာကြောက်စိတ်ဝင်လာတဲ့ခါကျမှမအောင်မြင်မှကြောက်တာဒီသူများလို့သူများတွေဘလို့ဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အဲ့လိုမဖြစ်မှကြောက်တာတယ်အဲ့ဒီကြောက်စိတ်တွေ the stress ဖြစ်စေတယ်စိတ်ဖြစ်စီမှုဖြစ်စေအဲ့ဒီစိတ်ဖိစီးမှုတွေကိုမကင်တွဲနိုင်ဘူးဆိုရင် stress management မကောင်းဘူးဆိုရင်နေ့စဉ်နည်းနည်းစုစည်းထားတဲ့ stress ကဘာမှမရှိတဲ့အိုးကြီးတွေကိုတစ်ဆက်စီကြားတဲ့ရေစက်ကအဲ့အိုးကြီးကိုပြည့်စေတယ်ကျထက်လူနဲ့ချိုးမုံကအသက်ငယ်သေးတော့ဆိုင်းဆိုင်တခြင်းတိမှန်တိရည်ပြည့်တဲ့အိုးဘာဖြစ်တော့တဆက်ပူလေးနဲ့လဲရှန်တယ်မကြဘူးမလားအေးမှတ်တာရည်ပြည့်တဲ့အိုးတဆက်ပူလေးနဲ့လဲရှန်ဘာမှမဟုတ်တဲ့ဟာတော့ဟို psychology လို့ပြောရင်တော့ trigger ဖြစ်သွားတာ trigger ဖြစ်သွားအဲ့ဒီ trigger psychology မှာ trigger ခေါ်တယ် computer science မှာ default ခေါ်တယ်တ
ตัววิริทริกันแล้วเลยขลุ่ยตัวนี้เลยเราอินเจเนียร์มันขลุ่ยตัววิริทริกพอพามสิลูดเสร็จเท่านี้ยี่อาเซียนนัวร์ครับปีนี้ดูสตรีสเดียเซพีซีมูเดียแต่ขาดเลยยังคงยานี่ถ้าเจ้าคนนั้นเนี่ยเมงลาเซเลบริชันโลเรลูโยทีนี้มาเวลินไทยนี่มาตัวเรลูเรโยสิบพิซิมูรีเนื้อออกอันเนื้อซงตรงเลมินิโรติอาทันติอาทันจ้าแล้วคุกความวิดีโอคลิปเนี่ยที่คุกยาวเนาะแต่อเมริกันนั่งยังมาจ้องที่จ้องตู้จ้องตาลีดิเซจอดเตลีดิตรงมาโซเชียลแองไซตี้สุดาชีไอ้ที่มาคลิมาลีดิอับชิวมาโซเชียลแองไซตี้สุดาตุ้มยาวตุ้มยาวเนี่ยนายเชิงบีโรอันตรวจไปรู้ผิดได้งานไปรู้ผิดได้อันตรค่าราคาติงเงินได้เสียดิผิดได้สู้เงินเสียดิผิดได้ตุ้มยาวงาวเล็กแขนบางมาแล้วทิ้งชีบางมาแล้วเอ็ดมีดีบ่แต่ช่วงจังเราพลาดดิผิดตรงสุดหรอกไอ้ลูกดุยดังยานะขันจารวันไหนที่ไปดุยเดียขนาดขนาดปอดังขนาดปอดัง repetitive ผิดได้ auto ผิดละไหนที่ไปดุยเดียขาดผิดตายทีที่เศร้าเดียทีที่อาถรรพ์ในช่องเต็มไปมีอาชีพยีรันในซาจ้ะnegative ด้วยด้วยได้เนี่ยที่เอาไปเอาเอา fear center มา neural connection ปอดกูเจ้า negative ด้วยดาวแบบเช่นตุ้มยาเจ้า negative ด้วยดาวแบบเช่น neural connection ปอดอะไรเด้กามองนี่เนี่ยการที่จะรู้ชื่อกาเจ้า negative ด้วยกูแบบที่มัน neural connection ปอดนอกจาก neural connection negative ด้วย neural connection ปอดอะไรเนี่ยpositive ဖြစ်တဲ့ neural connection เนี่ยအားနည်းသွားတယ်နောက်ဆုံးကျတော့ပျောက်သွားပျောက်သွားတဲ့ခါကျတော့ကျောင်းတက်လူတို့အချိုးမုံတို့တကယ်လို့ negative ဖြစ်တဲ့ neural connection အားကောင်းပြီးတော့ positive ဖြစ်တဲ့ shared neural connection တွေက active ဖြစ်ဖို့ဆိုရင်အိမ်မှာကိုယ့်ရဲ့ certificate တွေအင်္ဂလန်တွေရတဲ့ certificate တွေကြီးတာတော့မှစိတ်ထဲမှာဘလို့ပီတိမှမဖြစ်နဲ့เสกก็ calm down ใช่ไหมเนี่ย reassure มาเป็นไงบุอามากันมาเป็นไงมาเป็นไงพอมองดูนั่งเงี้ยมาจีเจียมเสด็จลุยเดียตุ้มยาเรียกปูพี่ส่งเนี่ยลุยจีเอาเล่มมาอย่างเนี่ยปูพี่ส่งเนี่ยไปเซียนยาปูพี่ส่งเนี่ยอาณาญาเลยปูพี่ส่งเนี่ยแต่ชาแนลเลยดีได้ไหมเอ็นนี่นั่นเช่นนั่งเงี้ยที่ได้ไหมไอ้ลูกเรียกปูบิดอกอันยิ่งกว่านะเพราะฉะนั้นพาเพราะเราสุดเราง่ายกว่าที่มันมีผิวมาสู่ลูกง่ายรู้สึกที่มันมีผิวมาสู่ลูกง่ายไอเดียที่มันมีผิวมาสู่ลูกไอ้ลูกง่ายง่ายเรียนยากอะไรครับ negative neuron ครับปูบิดอก active จะได้ลูกเพราะฉะนั้นหลบเยอะจ้ะถ้าเจ้าในสิ่งในสิ่ง positive emotion เนี่ย positive thinking ดีมุ่ยอะไรมันมุ่ยวุ่นสุยผมมองย้ายย้ายสังคมเจาะโอ้หนาวเจ็ดแต่ neurology ดี research ก็อะไรเจาะเลยแล้วดีกรีดีตรงมีหนาวไปจีตรงมีหนาวไปจีเตรียมมาทั้งเงินว่าสุยเนาะถ้าบูดาบาดากรีดีมโหแต่ดีไปทางลีจันเนี่ยกรีดีท่านเจ้าเนี่ยมาเตรียมมาแทงเห็นว่าสมญานาเรียเต้นนี่แต่ชูพิโรธสุสันโลจิตรุบุตรุตีเจ้าจันทร์เลยเตียทายบีเรนเอาไปมาเจ้าว่าเตียทายเต็มบีเรนอัตมาสักเห็นเลยมั้งตรงเลยมันเนตทายเลยนี่เข้ามาไอ้ลูกตรงเลยมันเนตทายเนี่ยแต่ชูเจ้าเลยมั้งแต่ชูเจ้าสวยตรงเจนหลับทายเนี่ยตรงมันเนตหลับตรงมันเนตไม่หลุดอังกฤษมาส่วนจำลอง400รอบสิบเลยคุกไทย
သတိပဋ္ဌာန်အခြေခံကလေးတွေကိုသင်ပေးနိုင်အောင်သင်တန်းယူထားတဲ့ဆရာတွေက6000ကျော်ရှိတယ်။အောက်ဆွေတက္ကသိုလ်ရဲ့အောက်ဆွေ mindfulness center သူတို့ကသင်ပေးအောင်အဲ့ဒီတရားထိုင်နဲ့ထိုင်ပြီးအောင်ကလေးတွေကဘာဖြစ်သွားလဲသူတို့မျက်နှာကိုအကုန်လုံး relax ဖြစ်တယ်အပန်းကြောင်ထမ်းတုံးနေဒီထက်ငယ်တဲ့ကလေးတွေရှိသေးတယ်ဘုံမူဗီဒီယိုခလစ်တွေရှိတယ်ဒီနေ့တော့အချိန်မရဘူးပြောပြချင်တာကနိဒာနိဗ္ဗာန်ရောက်ဖို့အတွက်မဟုတ်ဘူးမဟုတ်သေးဘူးနိဗ္ဗာန်ကြောင်လည်းမသိဘူးမသတိပဋ္ဌာန်တုတ်ထဲမှာဆိုထားတာရွေချက်ခုနှစ်ခုထဲမှာနိဗ္ဗာန်ရောက်ဖို့ဆိုတော့နောက်ဆုံးအဲ့မတိုင်ခင်ကတော့ကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုโซราก็สิทธิ์ฟิซิมุสิทธิ์ฟิซิมุဖြစ်တဲ့အခါမှာကြီးစံမောင်အဲ့ကလေးတွေရဲ့မျက်နှာစောစောပိုင်းရတခါလေးတင်းနေတာတင်းနေသူများနည်းနည်းပြောလိုက်သူတို့ကတခြားလူတွေပြောရမကြိုက်ချက်ချင်းပောက်ခွဲမဟုတ်နဲ့ပဲကြောက်စိတ်တွေဖြည့်ပြီးတော့တချို့ဆိုရင်ဒီအမဲမှလေးဆိုရင်counseling ဒီစလေးရောက်တယ်စစ်တရကြပြီးတော့သူ့ကိုယ်သူတေချောင်းချံဖို့လုပ်တယ်အဲ့ဒီနေ့မှာပဲကျောင်းကဒီသတိပဋ္ဌာန် mindfulness လေးသတင်ပေးတယ်အဲ့တော့နောက်ဆုံးမှသူတို့ကပြောရဆိုရလက်ရှိတယ်သူတို့ရဲ့ပြဿနာတွေကိုဆွေးနွေးရတယ်ကြောက်စိတ်မရှိတော့တခြားလူလည်းဟောဆွေးနွေးတဲ့ကောင်တခြားလူလည်းဒီတိုင်းပါပဲလားအဲ့ဒီအသိလေးဝင်အဲ့လိုတိလေးဝင်လာတဲ့ခါကျတော့စိတ်ထဲမှာကိုတင်းထားနေတဲ့ဟာကသူကယော့သွားတယ် relax ဖြစ်သွားတယ် marriage counselor တယောက်သူပြောတယ်အဲ့လိုပဲလေသူစီရောက်သွားတယ်သူစီရောက်လာတဲ့လူတွေအားလုံးကလောကကြီးမှာအခက်ခဲသူမှပဲရှိတယ်တခြားလူတွေမရှိဘူးတခြားလူတွေကအကုန်လုံး problem free တွေရှိတယ်ပြတ်တယ်အဲ့လိုထင်မိတယ်အဲ့လိုထင်တဲ့အခါမှာစိတ်ထဲမှာသူကဝန်ထုတ်ဝန်ပေါ်ကိုလေးသွားတယ်အဲ့ဒါနဲ့အဲ့လူတွေကိုသူဘယ်လိုလဲ welcome to the family of human being ဒီပြတ်တယ်ရှိတဲ့တခြားမဟုတ်လို့တဲ့လူသားရဲ့လူသားဆိုရယ်မိသားစုထိုက်ကိုကျိုးစုပါတယ်လူသားရင်ပြဿနာရှိရလို့ဆိုခြင်းမနေ့က15လမ်းမှာဘုံမုံပြတဲ့ဒုတိယဗီဒီယိုဒီနေ့တော့မပြတော့ဘူး MIT Massachusetts Institute of Technology ဆေးုံဘာအဲ့မှာသူတို့ကသတိပဋ္ဌာန်စပြီးတော့သူတွေနာလှုပ်လာတာ1986ခုနှစ်ကစခဲ့တာဘာမောက္ခတရားကကင်ဆာဖြစ်ပြီးတော့ဒီ bone marrow transplant လုပ်ပြီးရင်သူ့အသူဘယ်နှစ်ပတ်လည်းမသူတယောက်ခဲနေရမှာဆေးုံ quarantine တော့အဲ့လို့တဲ့ခါမှာငါစိတ်ကငါမခိုင်တွေ့တတ်သေးဘူးဆိုပြီးတော့Professor John Kabat-Zinn တရားပြရတဲ့ဆရာကြီးစီလာတဲ့ခါကျတော့ဝင်နေထွက်လေကြည်တယ်။နှံပြင်းဝေဒနာကိုစိတ်ကပဲလို့ react လုပ်တယ်ဆိုတာအဲ့ဒါမြင်တယ်။အဲ့ဟာတွေကိုအကောင်ဆိုးမွေးဖန်ပဲနဲ့လိုက်ပြီးတော့တည်တယ်။အလင်းမြေအောင်လိုက်တည်တယ်။အချင်းလေးလုပ်တယ်။ဒီကနေဒီကစကားနဲ့ပြောရင်တော့လိုက်ပြီးတော့မှတ်တယ်။လုံးလုံးပေါ်လာတဲ့ reaction တွေ habitual reaction အဲ့ဒါတွေကိုလာကြတယ်မှတ်တယ်။ပြန်ရင်လူတွေဆွေးနွေးကြတယ်ဆွေးနွေးတဲ့အခါမှာလောကအိမ်ထဲမှာဒုက္ခဘလောက်များတော့ဆိုတော့အဲ့ဒါမြင် The world of the afflicted The afflicted ဆိုတာကဒုက္ခရောက်နေတဲ့လူတွေပေါ့။ဟောဒုက္ခရောက်နေတဲ့လူတွေရဲ့လောကကြီးပါလား။အဲ့လိုမြင်လဲမြင်ရောသူ့စိတ်မှာအလုံးပေါ့သွားပေါ့ပေါ့။ stress management ကအရေးကြီးတယ်ဒီနေရာမှာဘုံမလို့စီမှာရှိပြီးသားအတိပညာအတတ်ပညာဒီသတိပဋ္ဌာန်က
အလွယ်တကူရှိတယ်အကုန်ကြမရှိဘူးနောက်ပြီးတော့ကိုယ့်အကိုရုံးမှလည်းလွတ်လို့ရတယ်ကားပေါ်မှာဆိုရင်တည်းကိုကားမောင်းနေလူမဟုတ်ဘူးဆိုရင်ကားပေါ်မှာလည်းလွတ်လို့ရတယ်အိမ်မှာလည်းလွတ်လို့ရတယ်ကောင်းတာတော့ရတဲ့အချိန်လေးမှာ5မိနစ်6မိနစ်မိသားစုပြီးအတူတူထိုင်တာဒါကောင်းတယ်စိတ်အရန်ကိုဟိုပူနေတဲ့အချိန်စိုးနေတဲ့အချိန်မှာအရေးကြီးတဲ့ဆုံးဖြတ်ချက်တွေမလုပ်တာကောင်းအရေးကြီးတဲ့ဆွေးနွေးမှုတွေမလုပ်တာကောင်းအဲ့ဒီအချိန်မှာလုပ်မဲ့စားကိုယ့်ကို calm down ဖြစ်အောင်လုပ်ဒီဗီဒီယိုကလစ်ထဲမှာတွေ့တဲ့ကလေးတွေလို့တို့ calm down ဖြစ်အောင်လုပ်တဲ့နည်းလေးတွေတို့သင်တာအဲ့ဒီနားကတော့ I can whip myselfwith other people ကောင်းနေတယောက်ပြောတယ်သူ့ကိုယ်သူတခြားလူတွေနဲ့ဒီလိုအဖို့စားရက်တယ်လို့ခြီးရက်တယ်လို့သူ balance ဖြစ်အောင်ညာဟိုတပုံစံနဲ့ဖြစ်အောင်ဩသူတို့အတွေ့အကြုံနဲ့ငါအတွေ့အကြုံလိုမျိုးပါပဲလားစိတ်တိုင်းမကြတဲ့အတွေ့အကြုံပါပဲလားနေ့စဉ်တွေ့ရတဲ့စာရေးထောက်ရေးလူမှုရေးဒီပရက်ရှာတွေပါပဲလားအဲ့ဒါကိုသူကအပိပိချမြင်သွားတယ်မုဒိတာဘုမောမုဒိတာ1မိနစ်3မိနစ်လောက်တရားထိုင်နေတယ်မထိုင်ခဲ့မှနောက်ဗီဒီယိုကလစ်ထပ်ကြည့်ဦးဒီဟာကတော့ Harvard တက္ကသိုလ်ကနေပြီးတော့စာပြီးလေးအဒီ1938ခုနှစ်ဆိုတော့82နှစ်ရှိစပြီးတော့လေ့လာလာတဲ့ Adult Development Studies လူတွေရဲ့ဘဝကိုလေ့လာနော်စကလုံးလို happy and healthy စိတ်ကလည်းပဲချမ်းသာတယ်ခန္ဓာကိုယ်လည်းပဲ healthy ဖြစ်တဲ့ကျန်းမာအဲ့ဒီတော့ဘာလို့လူငယ်တွေဒီဆယ်ကျော်သက်ကလေးတွေစပြီးတော့သူတွေနားလို့တာနှစ်နှစ်တခါသူတို့ရဲ့ဂျမားရေးတယ်လူမှုရေးသူတို့ကိုအင်တာဗျူးလုပ်တယ် brain scan ပါလုပ်တယ်အဲ့ဒါလုပ်တယ်လူပေါင်း994ယောက်ကိုသူတွေနားလို့ Boston area ကတအုပ်စုကပညာတတ်ချမ်းသာတဲ့ပုဂ္ဂိုလ်တွေနောက်တအုပ်စုကအိမ်မှာ running water တော့မရှိဘူးရေဘူးရေမရှိဘူးတန်ကတော့မသွားနိုင်အဲ့လိုလူအဲ့တော့ compare လုပ်ဖို့အတွက်နိုင်ရှင်ဖို့သူတွေနားလို့95နှစ်ပြည့်အထိမ့်မှန်မှာဒီဟာကြီးကိုသူတို့ဒီ report ကိုသူတို့ထုတ်တယ်ဒါသူတို့ရဲ့အခုစကားပြောမဲ့ပုဂ္ဂိုလ် Professor Robert Warding ဆိုတာစတုထမြောက်director ပါဒီ research ကိုသူတွေဒီသူတွေနားဥဆောင်နေပုံသူက Zen Buddha ပါ Zen Buddha ပါသူတို့ပြောတာဘဝမှာအောင်မြင်ဖို့အတွက်အောင်မြင်နေဆိုတာနောက်ဆုံးမှာပျော်လဲပျော်ရွှင်တယ်ဇမ္မာလည်းကောင်းတယ်တချို့ကပိုက်ဆံရှိလာတဲ့ခါကျမှဇမ္မာကြီးကလုံးဝမကောင်းဘူးလုံးဝမကောင်းဘူးတို့ဒွေးစီရတဲ့ dialysis တွေလောရတယ်တချို့ကြတော့နှလုံးရောဂါကြီးဖြစ်တယ်တချို့ကြတော့စီချိုတွေဖြစ်တယ်အဲလိုဟာမျိုးပေါ့နော်ဂျမိုင်းအဲချွေရင်ချွေရင် healthy မျိုးဖြစ်တော့ healthy မျိုးဖြစ်တဲ့ပုဂ္ဂိုလ်ဂျမိုင်းမကောင်းတဲ့ပုဂ္ဂိုလ်က happy ဖြစ်ဖို့ခက်နေတော့အဲကြောင့် age နှလုံး happy and healthy အဲ့ဒါကဆက်ဆက်အလူတွေမေးတာလည်းဆယ်ကျော်တက်လေးတွေမေးလာအသက်ကြီးတွေအထိအဲ့ဒီလိုကျမ်းမာတယ်နောက်ပြီးတော့စိတ်ချမ်းသာတယ်အဲ့လိုဖြစ်အောင်ဘာလို့လို့80ခန်းတော့ပိုက်ဆံလို့လို့ပြောတယ်50ခန်းတော့နာမည်ကြီးဖို့လို့လည်းပြောတယ်အဲ့ဒါတကယ်ဟုတ်လားမဟုတ်လားဆိုတာဒီ study Harvard တက္ကသိုလ်ကသူတွေနာ95နှစ်ပြည့်အခါကျမှသူတို့ကထုတ်ပြန်တယ်အဲ့ဒါတခုမှမဟုတ်ဘူးနောက်ကျမ်းမာရေးလိုက်စားပြီးတော့ hygiene တည်တန်တန်ရှင်းနေဖို့အဲ့လိုလားကျမ်းမာရေးဖို့အဲ့ဒါလည်းမဟုတ်ဘူး
ဟာကျင်းနေမဟုတ်လေဘာတော့ဘာလို့တော့ဆိုတော့ social relationship skill ကိုမိသားစုနဲ့ရယ်ကိုအတိနဲ့ရယ်ညာကောင်းကောင်းမှမဆက်ဆံပြီးတော့ဒီလိုအဆင်မပြေတဲ့အခါစကားများတဲ့အခါလည်းပဲအဲ့ဒါကိုပြန်ပြီးတော့ healing ဖြစ်အောင်ပြန်ပြီးတော့တယောက်နဲ့တယောက်စိတ်ပြေသွားအောင်လုံနိုင်စွာအဲ့ဒီစွမ်းရည်တွေအဲ့ဒီ age နဲ့လို့ happy and healthy ဖြစ်ဖို့အတွက်အရေးပါဆုံးလို့ပြောတယ်ဆက်ဆိုင်ကောင်းတယ်တငယ်ချင်းတွေနဲ့ဆက်ဆိုင်ကောင်းတယ်နောက်တစ်ခါ community သုံးခုလို့ family friends and community ဆက်ဆိုင်ရှိ isolation ဆိုတော့ကိုယ့်အကိုအထီးကျန်နေတဲ့လူပါအဲ့ဒါကြမ်းမိုက်တော့လည်းမကောင်းဘူးနောက်တော့လည်းမကောင်းဘူးပြောရှင်မလို့မကောင်းဘူးတို့လိလာတဲ့လူတွေထဲမှာတချို့က social ladder ဆိုတာလူမှုရေးလေကလေကတိအောက်ကနေပြီးတော့ဟိုးထိတ်ထိတ်တက်နိုင်တဲ့လူတွေရှိတယ်။တချို့ကျတော့ the opposite attack ကနေပြီးတော့အောက်ကိုစာစနေလူတွေရှိတယ်။အဲ့ဒီအားလုံးကိုခြုံငုံလိုက်တယ်။ဘသူကပို့ပြီးတော့ပျော်ရွှင်ပြီးတော့အောင်မြင်တော့ကြမှာတော့နံပါတ်1ကတော့ဒီ social connection ရှိတယ်။မိသားစုနော်စကားပြောတာ heart to heart ပြောနေတယ်နော်အဲ့ဒါမျိုးမိသားစုနဲ့ဒီမကောက်တငယ်ချင်းတွေနဲ့တငယ်ချင်းတွေနဲ့မကောက်လူအတိုင်းဝိုင်းခုအဲ့ဒီလိုဆက်ဆိုင်ကောင်းအဲ့လိုဆက်ဆိုင်ကောင်းတဲ့လူပို့ပြီးတော့ပျော်ရွှင်နေပို့ပြီးတော့ချမ်းသာကောင်းနံပါတ်1ကတော့အဲ့ဆက်ဆိုင်ရေးတွေဟာအပေါ်ရန်တော့ပဲဆိုရင်ဒါကလည်းဟုတ်တယ်အမှုမရှိဘူးလေ quality အရေးကြီးတယ် quality ဆိုတာကအရေးကြီးတဲ့အချိန်မှာတွေးနေတာပေါ့အရေးကြီးတဲ့အချိန်မှာတယောက်ကိုတယောက်အားကိုးလို့ရ you can count on each other နံပါတ်3ကတော့အဲ့ဒီလိုလူမှုဆက်ဆံရေးကောင်းတဲ့လူကမိသားစုဆက်ဆံရေးတငယ်ချင်းတွေဆက်ဆံရေးအတိုင်းမဲ့ဆက်ဆံရေးကောင်းနေလို့။အနောက်ကလည်းပဲကောင်းနေတယ်။အဲ့မကောင်းကြည့်ဒီလူဆက်ဆံရေးမကောင်းနေလို့သူ့သူ့ဟိုအထီးကျန်စိတ်ခံစားတယ်အဲ့ဒီလူတွေကအနောက်ကလည်းဆုပ်ယုပ်တယ်မြန်တယ်။မှတ်ညံ့တယ်ပဲဆုပ်ယုပ်တယ်မြန်တယ်။ဈာမိုင်းရေဆုပ်တယ်မြင်တယ်ဒါကြောင့်လူမှုဆက်ဆံရေးကောင်းမှုတွေဆိုရင်ဒီနေ့ညဘုံပြောတာမုဒိတာရေးကြည့်တယ်ဟွန်ကျော်ထဲလူတို့ချိုးဖို့တို့ဟာဟိုတလောက်ကြိုးစားခဲ့တာလေတလောက်ကြိုးစားခဲ့တာပညာရေးမှာလည်းကြိုးစားခဲ့တယ်နောက်ပြီးတော့ဟိုစီးပွားရေးမှာလည်းအရင်ကြိုးစားတယ်အဲ့ဒီကြိုးစားမှုတစ်ခုတည်းကိုပဲကြည့်ပြီးတော့ကိုယ့်ကိုပီတိဖြစ်နိုင်တယ်ခုံယူနေခုံယူနေကြိုးစားမှုတွေကြည့်ပြီးအဲ့ဒီလိုပီတိဖြစ်တဲ့ခံကြမှာကိုယ့်ရဲ့အုံနောက်ကဒီ executive brain ကိုသွားပြီး activate လုပ်တာသွားပြီးတော့တက်ကြွစေတာဒါအရေးကြီးတယ်ထားကြောင်နေ့စဉ်နေ့စဉ်လူလောကမှာလူတွေကလောက်တော့မပြီးသေးတဲ့အရာကိုပဲသွားကြည့်ပြီးတော့စိတ်ရောက်ပြီးတော့စိုးရင်စိတ်တွေအဖန်ဖန်ထက်ထက်ဖြစ်နေတယ်။ဒီနေ့အမပြောမယ်ဆိုရင်ဝင်းဘလွေနှက်ကောင်မှာဝင်းဘလွေအနက်နဲ့ဝင်းဘလွေအဖြူစိုးရင်စိတ်ကဝင်းဘလွေအနက်မုဒိတာကဝင်းဘလွေအဖြူဆိုရင်ဝင်းဘလွေအနက်ကိုပဲသွားပြီးအစာကျွေးနေတာသူ့ကိုအစာကျွေးတဲ့ခံကျတော့သူအားကောင်းရင်ဆုံးဖြတ်ချက်လုပ်ဖို့လိုတဲ့အခါအရေးကြီးတဲ့အခါဆိုရင်ဝင်းဘလွန်အနက်နဲ့အဖြူဘသူကထွက်လာပြီးတော့ဟိုကုညီမှာတော့ဝင်းဘလွန်အနက်ပဲထွက်လာပြီးတော့လာကုညီသူ့ကိုပဲ exercise လုပ်ထားတာဟော
तू आ बे डिफॉल्ट से नहीं रहा ऐसा मुंबलू एप्शू उसां पे आ गए पी ना को आ को सेलेब्रेट ली ला यूट्यूब है मलाशी है हार्डवायरिंग हैप्पीनेस यूनिवर्सिटी ऑफ कैलिफोर्निया बर्कली तू देना लो था मुरी राजा ते ले ले वहाँ มาเส้นเดียวกันอันนี้อะไรสิไอเดียอะไรดีกว่าตีท้าไปแล้วอธิมันจุยมุริดามพี่เอาโค้ชเอกก็เทรนนิ่งลดท้ายอิมมูนิตี้เก่าเนี่ยเองอิโมชันอลรีสิเลียนเก่าเนี่ยเองตรงนั้นเลยเราพัฒนาเลยครับสิ่งที่เราเรียนรู้ได้ก็คือการใช้ภาษาเนี่ยเป็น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 การใช้
resilience and mental well-being, but also strengthens the immune system. The Tibetan, emotional resilience, mental well-being, it strengthens the immune system. Kana huye, no? The yo bain sanya, immune system. Go kan avulebe, go kaunzi de. Chronic stress is known to depress immune functions. Chronic stress. Nisi, stress pita. Ayan e lo kare. Stress repeated, karma in it. A lot of stress repeated. Anyhow, we need, alone in Janarekama, who can out, who you two the tension to do, who emotion, who tension go to Maloku, so in chronic stress paper. Nadashi, Sepizimu Jipa. A Nadashi, Sepizimu Yami. Immune function. No, can out have my shit. Yoga will cover it, go can a how do it. Pete had it, a lump loose it. So, by boosting resilience to emotional challenges, meditation may prevent this from happening. And our emotional challenges. The second sample pain, emotion pain, challenges the single mood ego. The Tibetan chin sin, boosting resilience, low chin arm chin, chronic stress, machit arm, dasi ayao de, nesin, sudhana nebido miyadwade, ayam, distress machit arm, low ya yao de. Now, samyana dia kuna sai kuga, factors such as life satisfaction, optimism, frequent positive emotion, and infrequent negative ones are known to promote health and longevity. Life satisfaction, optimism, frequent positive emotion, infrequent negative emotions. Negative emotion is not a good thing. It's less well known, however, that altruistic behavior, for example, volunteering to work for a charitable organization or giving up your seat to someone who needs it more than you do, not only improve psychological well-being, but also physical health and longevity. Luti nere haro paro so, amyadwe kwe dade.
အများတွေတွေးတယ်ဟုတ်သူများကိုထားပေးတာလို့ထိုင်တော်နဲ့ထားပေးတာလို့ခေါင်းပေါင်းတဲ့ခါမှာသူများအာသူများလမ်းပေးတာလို့တချို့ဆိုရင်အဲရောင်မြုပ်ထဲမှာမြင်းကြားမှာကားသမားတွေမရက်ပေးဘူးမြင်းကြားဆိုရင်ရက်ပေးရမှာလေလူတွေကူးဖို့อ่ะအဲမရက်ပေးတဲ့လူတွေဒီစာဝေးရပြောရင်တော့သူကတနာစရာဘာဖြစ်လို့လဲဆိုတော့ဟိုကျမ်းမာရေးလည်းထိခိုက်တယ်ပြီးတော့အသက်လည်းမရှိဘူးလေနော်ဒါတဲ့ပဲမြင်စင်ပြောရတာနော်သူတို့သူတို့ကအင်းထားကြောင်းကျမ်းမာပြီးတော့ကိုကကိုဟာကိုကျမ်းမာပြီးအသက်ရှိတာနဲ့သူများကိုသူများရဲ့အကျိုးစီးပွားကိုလိုလားပြီးတော့သူများကိုကူညီခြင်းနဲ့စိတ်နဲ့ဒီနေ့ကိုကခွဲခြားလို့မရခွဲခြားလို့မရအဲ့ဒါတွေအားလုံးကိုဘုံဘုံဒီနေ့ပြောခြင်းနဲ့ကမုဒိတာအကျင့်ကနေရနိုင်တယ်အဲအကြောင်းမုဒိတာ1မိနစ်လောက်လုပ်ကြလောက်တဲ့အခါမှာကိုဟာကိုပေါ့နော်တရားနာပိဋကတ်လို့ကိုစူးစမ်းခဲ့တယ်ငယ်ရတဲ့စူးစမ်းအဲ့ဒါလည်းပြန်တွေးပြီးတော့ကိုယ့်ကိုဂုဏ်ယူပါကိုစူးစမ်းနိုင်အောင်ကိုယ့်ကိုညီခဲ့တဲ့ကိုမိပါတွေမောင်နှမတွေကိုယ့်ရဲ့ဆရာသမားတွေသူတို့လည်းပဲတွေးပြီးတော့သူတို့ခံရတာလည်းအတိမတ်ဖြစ်ပြီးတော့အမ်မုဒိတာဖြစ်ပါဝန်တာပါ join ဖို့ဖြစ်ပါနှစ်ခုရှိသွားပြီတစ်ခုကကိုယ့်ကိုနံပါတ်1ကကိုယ့်ရဲ့မိဘနဲ့ဆက်သမားဒါကဒီနေရာကိုရောက်အောင်ဒီတိအောင်မြင်အောင်တို့ကလုပ်ပြီးဒါကအတိတ်နဲ့ပတ်သက်ဒါပြစ္ဆုတ်ပံဟောပြစ္ဆုတ်ပံမှာကိုစူးစမ်းနိုင်အောင်ကိုကူညီတဲ့မိသားစုတွေတငယ်ချင်းတွေကိုရဲ့ဝန်ထမ်းတွေမိတ်ဆွေတွေအဲ့ဒါကိုအတိမတ်ပြုပါအတိမကျတယ်ဆိုရင်ကိုလုပ်ငန်းမှာကိုကအထီးကျန်တယ်ဆိုမဖြစ်တော့ဘူးတခါမှာကိုဘောမှာလူတွေအများကြီးမြတ်တာရှိတယ်လို့စိတ်တမလို့ခံစားနှစ်မိနစ်လောက်တရားထိုင်နေနော်
နမနိဖြစ်ပါပြီဒီနေ့ဗလင်တိုင်းနေ့ချစ်သူများနေ့ဒီနေ့မေတ္တာမြတဲ့ပုဂ္ဂိုလ်တွေအချင်းချင်းဘယ်လိုမျက်စိနဲ့ကြည့်တော့တရားအကျိုးကိုတရားလိုလာတဲ့စိတ်တရားကိုတရားကြောရှင်းခြင်းတဲ့စိတ်အဲ့ဒီစိတ်ကနေကြည့်ကြတရားကိုတရားကြည့်ပြီးတော့ဘဝရှိခရီးတွေ motivation အများကြီးဖြစ်တယ်ရှိခရီးတွေအားကြီးဖြစ်ကြတယ်တကယ်လို့ကိုယ်ရဲ့ stress ကိုကိုယ်ရဲ့စိတ်ပြစီမှုကိုတတိပဌာနာကင်တွေ့နိုင်ရင်နံပါတ်1နံပါတ်2အခုလိုလေ့ကျင့်တဲ့မုဒိတာမျိုးနဲ့ကိုယ်ရဲ့အောင်မြင်မှုကိုယ်ထဲမှာရှိတဲ့positive quality တွေအဲ့ဒါတွေကိုမြင်နိုင်မယ်နောက်တရားနဲ့တရားကျူစားမှုတွေအတိမတ်ကျူကြတယ်။အာမြင်မှုတွေအတိမတ်ကျူကြတယ်။အဲ့လိုအတိမတ်ကျူပြီးတော့ဟိုနှူးတွေမကပဲနဲ့ကိုမူတိတာရဲ့နယ်ပယ်ကိုချဲ့တင်နိုင်ဆွဲဆန့်နိုင်ဆွဲဆန့်ပထမဆုံးဆွဲဆန့်တာကမိဘနဲ့ဆရာတော်။နောက်တစ်ခါဆွဲဆန့်တာကကိုရဲ့ကိုနဲ့အတူလှုပ်လှုပ်တဲ့လူ။နောက်ဆုံးဆွဲဆန့်တာကတိုင်းသူကြည့်တာအားလုံးကျုံမုံတို့ကြော်ထက်လို့အလုသွားဆိုတာကိုကားကိုမောင်းသွားတာဒါကိုကားပဲဝဲဒီလမ်းကြီးကိုတတိုင်းကြီးပြည်လုံးအောင်လုပ်တယ်အခွန်ပေးပြီးတော့ဆောင်းတာတတိုင်းကြီးပြည်လုံးအောင်လုပ်တယ်အဲ့ဒါကြောင့်ကိုအမြင်မှုတွေမှာသူတို့လည်းပါဆောင်းရတယ်မှာပါကိုအသုံးပြီးတဲ့ကွန်ပျူတာဒီမှာမထုတ်နိုင်သေးဘူးပြပါထုတ်တယ်ကွန်ပျူတာတခုထုတ်ဖို့အတွက်အထက်ပစ္စည်းကိုတနိုင်ငံမှာလုတ်ပြီးတော့အခွန်ကိုတနိုင်ငံမှာလုတ်တာဖြစ်နေတယ်။နိုင်ငံပေါင်းညောင်းများစွာကိုကွန်ပျူတာတစ်လုံးထဲကိုကြည့်လိုက်ကိုအောင်မြင်မှုတွေသူတို့ iPhone ကိုပဲကြည့်ပစ္စည်းတွေတစ်ကမ္ဘာလုံးမှာဝိုင်းလုတ်ပြီးတော့လုတ်နေကြတယ်။အခုတရုတ်ပြည်ကဆဲရုံနဲ့ပိတ်ထားတဲ့ခါကျတော့တချို့ပိတ်ထားမှုတချို့ပစ္စည်းတွေကွန်ပျူတာတွေ iPhone တွေကားတွေအဲ့တော့ဆိုလိုတာကအရန်ကို interconnected ဖြစ်တဲ့လောကကြီးထဲမှာကိုအောင်မြင်မှုပဲ indirectly တော်ဝိုင်းနေအောင်ဖြင့်ပါဝင်တဲ့ပုံပေါ်တွေအများကြီးကိုအလောက်ကြီးဆွဲဆန့်နေတယ်ဆိုမူဒိတာဆွဲဆန့်နေတယ်ဒီမူဒိတာရဲ့စွမ်းအားကဘဝရဲ့စင်ခေါ်မှုအားလုံးကိုကန့်တွေ့နိုင်တယ်အဲ့ဒီလိုဘဝရဲ့ဂိုင်တွေမှုဘဝရဲ့စင်ကုန်မှုကိုနေစဉ်နေစဉ်ကိုဂိုင်တွေနိုင်တယ်ဖြည့်ရှင်းနေတယ်ဆိုရင်စုစည်းထားတဲ့စင်ကုန်မှုတွေမရှိစုစည်းထားတဲ့ stress တွေမရှိနေစဉ်နေစဉ်ကိုခန္ဓာကိုကိုရုပ်ခန္ဓာကိုစောင့်ရှောက်လို့ကိုစိတ်ခန္ဓာလည်းကိုစောင့်ရှောက်သူသည်ဖြင့်ကို emotion ကိုစောင့်ရှောက်အဲ့ဒီလို healthy emotionEQ ကောင်းတဲ့ပုဂ္ဂိုလ်အနေနဲ့ဆိုရင်သူချင်းဒီမုဒိတာနဲ့မုဒိတာရှိတဲ့ပုဂ္ဂိုလ်မုဒိတာချင်းချင်းနဲ့မုဒိတာရှိတဲ့ပုဂ္ဂိုလ်လူတိုင်းကိုမုဒိတာမျက်စိနဲ့ကြည့်နေတဲ့ပုဂ္ဂိုလ်ဆိုရင်ဖေဖော်ဝါရီလ14ရက်နေ့ဒီမှာကားဘူးတဲ့တစ်နှစ်လုံးရက်ပေါင်း365ရက်ရှစ်သူများနေ့ဖြစ်မယ်ရှစ်သူများနေ့ကပေးတဲ့နှွေထွေးမှုတွေစေလုံးရှာမှုတွေစိတ်အားထက်သန်မှုတွေအနာဂတ်ကိုရင်ဆိုင်မယ်ဆိုပြီးတော့ရှိတဲ့ motivation တွေအဲ့ဒါတွေနေ့တိုင်းနေ့တိုင်းရှိအဲ့ဒါတွေရှိနေ့တိုင်းက Valentine ပဲ Okay ဒီအရူရှင်အန်ချောထက်လူနဲ့အချိုးမုံတို့မိသားစုရော
ပြာနာပိတအာလုံယောမုဒိတာသာဝနာမုဒိတာအာမစင်ကိုယ့်ရဲ့ဘဝကိုယောကိုယ်တိုင်းပြည့်ရဲ့ဘဝကိုယောလောကကြီးရဲ့အဲလောကကြီးတစ်ခုလုံးကိုယောမုဒိတာမျက်စိနဲ့ကြည်နိုင်ပြီးတော့ကိုယ့်ရဲ့အာမင်မှုကိုလည်းကိုပြန်ပြီးတော့ဂုံယူကိုအာမင်မှုထဲမှာတခြားလူတွေအများကြီးပါနေတာပါလားဆိုတဲ့အတိလေးဝင်ပြီးတော့လည်းပဲတခြားလူတွေကိုလည်းပဲအတိမှပြုခဏရှင်းနေယူထားခြင်းအဖြစ်မိမိအကျိုးသူတို့ပါအကျိုးစိတ်ချမ်းသာစွာတို့ရဲ့တို့ရဲ့တည်ပုံဆောင်ရွက်နိုင်ကြတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေ။